မင်္ဂလာပါရှင်ရန်ကုန်ခင်းသိက္ခာနေပြန်လည်ကြိုးစိုးလိုက်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ရေစကြိုတွင်စစ်သည်မောနှစ်စီးတိုက်ခိုက်ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းရေစကြိုမြို့နယ်တွင်ချင်းတွင်းမြစ်တွင်စံတက်လာတဲ့စစ်သည်မောနှစ်စီးအားရေစကြိုမြို့နယ်ပြည်သူကာကွယ်ဖွဲ့ပကဖကတိုက်ခိုက်ခဲ့ပါတယ်ဆွန်လာ၂၁ရက်မနေ့၆နာရီကအရေစကြိုမြို့နယ်ရှိချင်
ာအပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ပြီးအဆိုပါစစ်သည်မော်မှာမြစ်ချောင်းအတိုင်းအထက်သို့ဆန့်တက်သွားကြောင်းရဲဘော်တချို့ကပြောပါရယ်စင်ဖြူရှင်တရားမှာတညာအိတ်သေးတယ်မနဲ့ပြန်ထွက်တဲ့အချိန်တိုက်တာသူတို့ဘက်ကလည်း point fight တွေလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်တယ်ကျွန်တော်တို့ဘက်ကလည်းထီအောင်တော့ပြစ်နိုင်ခဲ့တယ်မီတာ200လောက်ပဲကွာတာဆိုတော့ဟုရေစကြိုပကပပြန်ကြားရေးတာဝန်ရှိသူကပြောပါရယ်အဆိုပါစစ်သည်မော်နစီဟာမုံရမြို့နယ်သို့ရောက်ရှိသွားကြောင်းဒေသခံတချို့ကပြောပါရယ်ထို့အပြင်ပြည်သူကာကွယ်ရေးဘော်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးစစ်ကောင်စီတပ်သားများတည်ဆုံထိခိုက်မှုအားမသိရှိရသေးကြောင်းရေစကြိုပကပကအသိပေးပါမုံရအနောက်မြောက်တိုင်းစစ်ဌာနချုပ်နာမခါမမုံရနှင့်ချောင်းမျိုးနှင့်တွင်ရှိစစ်ကောင်စီတပ်ဆွဲရာပြူစောတိရွာများသို့ရိတ်ခါပို့လို့သည့်အခါကုန်းချောင်းမှမကြခဏတိုက်ခိုက်ခံနေရ၍ရေချောင်းမှတစ်ဆင့်အသုံးပြုလာကြောင်းရေချောင်းမှထပ်မံတိုက်ခိုက်ခံနေရကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံရမျိုးနယ်မှာဒေသခံလူငယ်အမျိုးသား6ဦးဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရမျိုးနယ်လေစင်ကျေးရွာကိုဇွန်လ20ရက်နေ့နေ့လယ်တနာရီမှာစစ်ကောင်စီတပ်သားတွေဝင်ရောက်စီးနှင်ပြီးရွာကန်6ဦးကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်လေစင်ရွာမှာရှိတဲ့ဒေသခံ2000ခန့်လည်းစစ်ကြောင်းထပ်ဝင်လာမှာကိုစိုးရိမ်လာကြောင်းဘေးလွတ်ရာကိုထွက်ပြေးတန်းဆောင်နေကြရတယ်လို့ဆိုပါရယ်လေစင်ရွာနဲ့ကဲ့ရဲ့ရထောင်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သား30ခန့်ဝင်ရောက်စီးနှင်ပြီးရိုက်နှက်ဖမ်းဆီးသွားတာလို့ဒေသခံတွေကပြောပါရယ်ဖမ်းဆီးခံရသူတွေဟာအသက်20ကနေ30ရွယ်အကြားအမျိုးသားတွေဖြစ်တယ်လို့လုံခြုံရေးအကြမည်မဖော်လို့တဲ့ဒေသခံတဦးကပြောပါရယ်ရွာလေကစာတင်ကျောင်းရှိရောက်မှာတနက်ဖောက်တာအဲ့ဒီမှာစစ်ကြောင်းဝင်မှန်းသိကြတာလက်ဖေးဆိုင်ထိုင်နေတဲ့ဒေသခံ6ယောက်ကိုဖမ်းသွားတယ်နေအိမ်3လုံးလည်းမိရှို့သွားတယ်စစ်ကြောင်းဝင်ချိန်ကတနားရီလောက်ပဲကြာပါတယ်ဟုဆိုပါရယ်၆ဦးစလုံးကိုရထောင်ရွာဘက်ကိုခေါ်ဆောင်သွားပြီးနောက်ဆက်တွဲအခြေအနေကိုတော့မသိရဘူးလို့ဆိုပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးတုံ့ပြန်မှုရဖို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောခွင့်ရလူမှုရေးဝန်ကြီးဦးညွင့်ဝင်းအောင်ကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူးနိုင်ငံရေးအကျဉ်းသားများ၊ကုညီဆောင်ရှောက်ရေးတင် AAPP ရဲ့ဇွန်လ22ရက်နေ့ထိစာရင်းတွေအရအာနာသိန်း3နှစ်ကျော်တွင်နိုင်ငံရေးနဲ့ဆက်ဆက်ပြီးလူပေါင်း2000ကျော်16,900ဦးဖမ်းဆီးခံထားရတယ်လို့သိရှိရပါတယ်ဆက်လက်ပြီးမျက်နှာပြောင်လာကြည်လာကွယ်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်အမြန်လမ်းပေါ်မှာတက်တော်88နှစ်ရှိနိုင်ငံတော်တန်ခါမဟာနာယကအဆင့်ရှိဆရာတော်ကြီးအားစစ်တပ်မှကိုထီးလက်ရောက်ပြစ်ခတ်လိုက်၍ပြန်လုံတော်မူသွားသည့်အရေးနှင့်ပတ်သက်ပြီးတန်ခါများတမက်ကအဖွဲ့မှကန့်ကွက်ရှုံချကြောင်းကြေညာချက်ထုတ်ပြန်ခဲ့သည်မှလွဲ၍တန်ခါအတိုင်ဝန်းရဲ့တုံ့ပြန်မှုသည်တိုးတိုးတိတ်တိတ်သာရှိနေခဲ့ပါသည်ပခုတ်ကူတွင်တန်ခါနှစ်ပါးအားစစ်သားများကဓာတ်တိုင်တွင်ကျိုးတုပ်ရိုက်နှက်ခဲ့ပြီးမရှိမနှောင်းတွင်တန်ခါရုတရက်လုံးလမ်းမော်ထွက်လာကရွှေဝါရောင်တော်လန်ရေးကြီးပေါ်ပေါက်လာခဲ့ရမှုနှင့်နှိုင်းရှင်လျင်သောတန်ခါများ၏တုံ့ပြန်မှုသည်မိုးနှင့်မြေလိုကွာခြားနေသည်ဟုဆိုရမည်ဖြစ်ပါသည်အီဒီကိုကြည့်မည်ဆိုကရွှေဝါရောင်တော်လန်ရေးကြီးအပြီးတန်ခါများအားစစ်တပ်၏အမျိုးဘာသာသာသနာဆိုသည့်အလိညာများဖြင့်စိတ်ဝင်စည်းရုံးနိုင်ခဲ့မှုသည်မြေများထိထိရောက်မှုရှိနေသည်ကိုပြဆိုလိုက်ခြင်းပင်ဖြစ်ပါသည်။ဆရာတော်အားပြစ်ခတ်၍တည်ဆုံသွားမှုအားပြည်သူ့ကာကွယ်တပ်ဖွဲ့များ၏လက်ချက်ဟုစစ်တပ်မီဒီယာများ၏လိညာသတင်းထုတ်ပြန်မှုသည်လည်းကမ္ဘာမီဒီယာများသို့ပြန့်နှံ့သွားခဲ့ပြီဖြစ်ပါသည်။ထို့အတွက်စစ်တပ်အားလက်တွဲခေါ်ပြီးမြန်မာတွင်ငြိမ်းချမ်းရေးဖော်ဆောင်အပ်ဟုစိတ်ကူးယဉ်နေသည့်အင်းကြီးချင်းနိုင်ငံများအဖို့၎င်းတို့၏မယိုးသားမှုကိုကြည်၍စိတ်ချယုံကြည်ရသည့်ရေရှည်တည်တံ့နိုင်မည့်အဖြစ်မျိုးထွက်လာနိုင်ပါအောင်မည်လို့ဟုတန်တရားများစွာဝင်မိကလည်းအသေးချပင်ဖြစ်ပါသည်။အမျိုးဘာသာသာသနာကိုကာကွယ်စောင့်ရှောက်နေသည့်အဖွဲ့အစည်းဟုကြွေးကြော်နေသည့်မင်းအောင်လှိုင်အဖို့လည်းအကြီးအကျယ်အဆက်တကွဲဖြစ်သွားစေသည်ဟုအေအာရီတွင်ရေးသားထားပါသည်။ပို၍ဆိုးသွားခဲ့သည်ကထို့သောမယိုးမသားဖြင့်ပီဒီအက်အပေါ်အပြစ်ပုံချခဲ့မှုသည်ရှေ့လျှောက်၎င်းတို့ရဲ့ထို့သောအပြောမျိုးကိုမြည်သူများအယုံကြည်ရှိတော်မည်မဟုတ်၍စစ်ကောင်စီဝါဒဖြန့်ချီရန်နေရာအကြီးကျယ်ထိခိုက်သွားခဲ့ရခြင်းပင်ဖြစ်ပါသည်
ဒီရှိရသည်ဟုလေအီအာရီတရေမှာပါရှိလာခဲ့ပြန်ပါတယ်။တဖြည်းဖြည်းဆိုဝါလိုက်လာနေတဲ့အချိန်တွေများကြာမှာမင်းအောင်နိုင်တို့အဖွဲ့ဟာဘေကာဆာလို့ဘာလို့လို့လုပ်ရမယ်မသိအောင်တယောက်တစ်ပေါက်ဖြစ်နေကြပါတယ်။ပြည်သူတို့ဤခုခံတော်လှန်စစ်မဟုတ်ချအောင်ရမည်။